ဒီတကအဲလုတ်ပြမယ့်လက်ကတော့ပထမကျွန်တော်လက်မှာတော့ဒီ OU level ပေါ်မှာပဲကျွန်တော် group policy ကို apply လုပ်တာအခုကျတော့ကျွန်တော် domain level ပေါ်မှာဒီ group policy ကို apply လုပ်မှာနော်အော်ဒီ laptop လေလိုအပ်တာကကျွန်တော်ဒီ Windows Server 2000အတွက် domain controller တစ်ခုရယ်။ဒါ Windows Windows 7ဒါမှမဟုတ် Windows 10ဒါ Windows Server 2000အတွက် standalone ရှိရမယ်။နောက်တစ်ခုကဘာလဲဆိုတော့ဒီ laptop ဖို့အတွက်ကဒီခုနကလို client Windows 7ဒါမှမဟုတ် Windows 10ကနေပြီးတော့ EDU LAN ချိတ်ထားမှလုပ်လို့ရမယ်နော် laptop ကို။ Okay ဆက်လိုက်အောင်။ဒီ laptop ကိုလည်းကျွန်တော်ဘယ်မှာပဲလုပ်ပြမယ်ဆိုတော့ကျွန်တော်ဒီ VMware ပေါ်မှာပဲလုပ်ပြပါမယ်။အခုဒီမှာကျွန်တော်တင်ထားရယ်AD တစ်ခုရှိရယ် Windows 7တစ်ခုရှိရယ်နှစ်ခုလုံး run ထားတယ်ပြီးတော့ကျွန်တော် AD ကနေပြီးတော့ AD ကို Windows 7 လမ်းချိတ်တာเนาะအခုကျွန်တော် group policy ကို apply လုပ်မှာက domain level မှာဆိုတော့ကျွန်တော်ဒီ server manager ဖွင့်လိုက်မယ်နောက်တစ်ခုကျွန်တော်ပြောသားမလဲဆိုတော့ toolset က group policy management ကိုသွားမှာเนาะအမခုနကကျွန်တော်ဝင်ခဲ့ဟိုပထမလက်မှာလုပ်ခဲ့တာကျွန်တော် COU ပုံမှာပဲကျွန်တော် apply လုပ်ခဲ့တာအခုကကျွန်တော်ဒီ domainပေါ်မှာကျွန်တော်ဒီ domain တစ်ခုလုံးမှာကျွန်တော်ကဘာလုပ်မလဲဆိုတော့ group policy ကို apply လုပ်မယ်အခု apply လုပ်မယ့် policy ကဘယ်လိုလုပ်မလဲဆိုတော့စမယ်ဒီ domain လေးကိုကျွန်တော် select လိုက်မယ် right click နေမယ်အမှကျွန်တော် create ရဲ့ gpu okay အခုကျွန်တော်လုပ်မှာဘာလုပ်မှာလဲဆိုတော့ control panel ကို deny လုပ်မယ်နော် deny control panel ပေါ့ control panel ကို user name ကဝင်လို့မရဟို user တွေကဒီ control panel ကိုလမ်းမီ set လုပ်လို့မရအောင်နော်အဲ့ပုံစံမျိုးကျွန်တော်လုပ်မယ်ဒါ name ပေးလိုက်မယ် deny control panelပြန်ကျွန်တော် okay အဲ့ဆိုကျွန်တော်ဒီ Microsoft Token အောက်မှာကျွန်တော်ဒီ policy ကိုဝင်သွားပြီအဲ့ policy ကိုကျွန်တော် select မှတ်မယ်ပြီးသူ့ပုံ right click နေမယ် edit လုပ်မှာ okay edit လုပ်ပြန်သွားမလဲဆိုတော့ကျွန်တော်ခုန policy ကိုသွားမယ်ပြီးတော့ administrative template ကိုသွားမယ် okay now control panel ကိုသွားမယ်control panel ရအောင်ကျွန်တော်ဒါကို message mail လုပ်လိုက်မယ်အဲ့မှာကျွန်တော်ဒီမှာလေprohibit access to control panel and pc setting သူကျွန်တော်တို့ဟိုသွားပြီးတော့ setting ထည့်မှာပေါ့အခုလောလောဆယ်ရော not configure ဖြစ်နေတယ်အဲ့ဒါကိုကျွန်တော်နှစ်ချက်နှိပ်လိုက်နှိပ်လိုက်လို့ရှိရင်ဒီမှာ not configure ရှိရယ် disable ရှိရယ် any ပဲရှိမယ်အဲ့မှာကျွန်တော် any ပဲပြောလိုက်မယ်ဒီ policy ကိုကျွန်တော် any ပဲလုပ်လိုက်မယ်ပေါ့ any ပဲလုပ်မယ် any ပဲ on on ပြီးရတယ်ကျွန်တော် okay ပြီးရင်ပြိမ့်မယ်ပြီးရင်ပြိမ့်မယ်ပြီးကျွန်တော်ဒီ alpha ဖြစ်အောင်ကျွန်တော်ဘာလုပ်မလဲဆိုတော့ group policy update လုပ်မယ် gb update လုပ်မယ်နော်GB edit select force လုပ်လိုက် GB edit လုပ်လိုက်ပြီRAM ကျွန်တော်တို့ဒါဆို successful ဖြစ်သွားပြီဆိုရင်ကျွန်တော်ပြန်သွားမလဲဆိုတော့ Windows 7 on သွားမယ်အဲ့တော့ကျွန်တော် login ဝင်မယ် user control dot delete user ကျွန်တော် count to ဆိုနေမယ်နဲ့ user ကို login ဝင်လိုက်မယ်နော် count toအဲဒါဆိုရမယ်ဆက်လုပ်ကြည့်မှာဝင်သွားရင်ကျွန်တော်ပြသကြည့်မယ်အခုလာကျွန်တော် group policy ကိုဝင်လိုက်တယ်နော် update လုပ်လိုက်တယ်ဒါပေမဲ့ဒီ client မှာပို့ပြီး update ဖြစ်အောင်ကျွန်တော်က gb update တစ်ခါထပ် run လိုက်မှာ okay update policy အကျွန်တော်တစ်ချက် control panel ထဲသွားကြည့်အောင် step apply ဖြစ်သွားပြီပဲဒီမှာကျွန်တော်တို့ control panel မတွေ့ရတော့เนาะအဲဒါတင်းသွားကြည့်မယ် window r နေပြီးတော့ကျွန်တော် user ကိုအနေခေါ်ကြည့်လိုက်မယ် control နေလိုက်မယ်ဟောကျလာပြီ this operation have been canceled due to restriction လောက်ထားတယ် please contact you ဆိုတော့ကျွန်တော် domain ပေါ်မှာထည့်လိုက်တဲ့ policy affect ဖြစ်သွားတယ်ပြောလို့ရရယ်เนาะ okay okay ကျေးဇူးတင်ပါတယ်